มาเนาะใต้ไปมั้ยบ่อ๋อแน่ๆนี่ตัวว้าเลยเนาะกูเจ๊กกูมาเนาะไลน์เจ๊กกูมาแน่ๆด้วยถ้ามีทุ้ยเนาะเอาก็แน่ๆนี่ไปได้ป่าวดิครับพวกเดี๋ยวดิแม่เจ้าก๋องก๋องนี่เนี่ยโทรมาอย่างดีไอ้ชื่อเนาะแม้เปียงเลยอ่ะเว้ยเนาะไปละบ่ดีอ่ะป๊อกอ้าแน่ล่ะบ่ตัวเลยเออโหตะเนี่ยเจ้าเวเลเจ๊กหลอกเนาะตัวอาตาแล้วเนาะอะไรจี้ๆก็ไม่เห็นเนาะไม่เห็นเลยดิซีนเนี่ยอ่ะไปละตัวเนี่ยมาว้าว้านี่ไปป่าวดิเนาะกูมีอ่ะเลยအဲ့ဒါလေးဒီမှာတော့ဘောနော်ဒါလေးကနည်းနည်းလေးတင်းမယ်ဒါလေးကနည်းနည်းကြီးမယ်အကြီးနဲ့အသေးကိုကျွန်တော်စင်တီမီတာမီလီမီတာလေးတိုင်းပေးမယ်ဗျာတိုင်းပြီးလို့ရှိရင်ကျွန်တော်ဈေးတစ်ချက်တွက်ပေးမယ်နော်20နှစ်20နှစ်တက်တာမှာ20နှစ်တက်တာမှာတက်ရှိတယ်30တက်တာမှာခွန်ရှိတယ်ဒုတိယတော့မြည်နေဗျာနော်ဒုတိယတော့ကြိုက်တယ်နော်ခွန်တက်တာမှာ5ရှိတယ်ဒါလေးကနည်းနည်းလေးမတိမတာလေးတေးသွားရယ်နော်ဒါလေးက19တက်တာမှာအတုံညာရှိတယ်9တက်တာမှာတက်ရှိတယ်6တက်တာမှာခွန်ရှိတယ်ဗျာဟမ်ဟာဟုတ်ကဲ့ order 900တန်းရကျတော့တေးရပေတေးရလေးပေါ့နော်ဒါကြောင့်အကြီးပါဒီတပွင့်ကိုလက်စွပ်နောက်တစ်ခုနှစ်ခွင်းရတယ်ဗျာလေကနေပဲပိုင်ပြီးမှတွေးလိုက်ရင်နှစ်ခွင်းရတယ် order 900ဒီတစ်ဝက်လောက်ပဲရှိရနော်ဒီတပွင့်ကိုတစ်ဝက်စာလောက်ပဲရှိရပေါ့နော်ကြောက်သားတော့အောက်ကောင်လေးကပို့ပြီးတော့လှသွားတာပါနော်ဒါလေးလည်းလှတယ်ကိုမဲရှိန်နေရကြောက်စိအစ်စ်ပါအေဂျေးအစ်စ်နော်ဘလက်ဂျိတ်အေဂျေးအစ်စ်ပါအမခံပြီးရနော်စစ်ချက်လို့ကျင်ထုတ်ပေးမယ်ကျွန်တော်ရောင်းပေးတဲ့ဈေးကတော့ကျွန်တော်စစ်ချက်ကမပါထားဘူးဗျာနော်ကျွန်တော်တော့မြင်တဲ့အတိုင်းပဲကိုလို့ရှိမှတင်ဒါရိုက်ဝယ်ဒါရိုက်ရောင်းပြတဲ့အတွက်ကြောင့်လက်ကြီးစားပေးမယ်နှစ်ခုကူရောင်းမလားသူချက်ခွဲရောင်းမလားနှစ်ခုဟုတ်ကဲ့နှစ်ခုပို့ကူရောင်းပေးမယ်နော်ကြိုက်တဲ့ယူမဲ့ကိုတွေကြိုက်တဲ့ယူမဲ့14,500 နှစ်ခုပေါင်း14,500မှာကြိုက်တဲ့မိတ်ဆွေညီပေါ့နော်14,500ပါကွယ်နော်နှစ်ခုတကယ်လို့အကိုတို့ဟိုမနိုင်တော့မှပြီးရင်တစ်ခုချင်းခွဲရောင်းပေးမယ်နှစ်ခုပို့ရောင်းပေးမယ်ကွယ်နော်14,500မှာကြိတ်ပါကွယ်ကြိတ်တိချားတယ်နော်နှစ်ခုယူရဝီဝီရတဲ့နော်ကိုဝီဝီရတယ်ဗျကိုမြင့်နိုင်တော့ကြာသွားရယ်ကွယ်နော်ကိုမြင့်နိုင်တော့ကြာတယ်ကိုဝီဝီကโอเคပါပေးမက်ဆန်ဂျာမှာဟိုင်းပေးပါနော်ကျွန်တော်ဟိုင်းပေးပါအောင်နော်ကွယ်နော်ကိုမြင့်နိုင်ကဒုတိယဖြစ်ပါတယ်15တိန်းရတာရယ်နော်ကို15တိန်းရတာ15တိန်းရတာလေကအဝိုင်းအဝိုင်းမမောက်ဆော့ဆော့လေးပေါ့နော်ဝိုင်းဝိုင်းလေးမမောက်ဆော့ဆော့လေးကျွန်တော်တိုင်းပေးမယ်နော်ကွယ်ဒါ15တိန်းနဲ့ရပြီလားဒါရယ်ဗျခေါ်တော့မှရှိရှိမယ်လေအနန္တိုင်းနဲ့နော်ကွယ်ခွန်တရမ၄ရှိမယ်ဗျဒုတယ်လေးကျွန်တော်တို့ကြည့်မယ်အားတရမ0ရှိမယ်ဗျနော်ကြိုက်တဲ့မိတ်ဆွေညီကိုတွေအမျိုးသမီးမျိုးသားကိုဝင့်လွတ်ရတယ်နော်ကိုဒီမှာကြည့်ပါချောင်းလေးလာပါဗျာတွေ့အရေးရှင်းလေးတော်တော်လေးလာတယ်ကိုအနာအဆာမပါအောင်တော့ကိုကျွန်တော်တစ်ခါပြောရောင်းပေးမယ်အညီလေးနည်းနည်းလေးပါတယ်နော်ကိုနော်ဟိုချောင်းကတော့မြင်တာလုံးမဟုတ်အနာအဆာလုံးမဟုတ်အညီဖြစ်ဖြစ်တစ်ခုခုတော့ပါတယ်ကိုလုံးဝမပါရင်တော့ချောင်းစိမ့်မဟုတ်ဘူးနော်တော့ရှင်းနိုင်လည်းရှိပါတယ်ကိုရှိပါတယ်နော်ဒါပဲရှားပါတယ်ကိုနော်ဒါအရေးတွေးလေးမဆိုးပါဘူးသူ့ရဲ့အရေးကဟိုတပွင့်ကောင်းလေးပါပဲနော်ခြိုက်တဲ့မိတ်ဆွေညီကိုတွေပထမဦးဆုံးလူပဲပေးမယ်ဗျာနော်ပထမဦးဆုံးလူပေးမယ်ခြိုက်တဲ့ယူမယ်16သိန်းပါဗျာ16သိန်းပါ16သိန်းပါနော်ခြိုက်တဲ့ယူမယ်ဆိုရင်ယူ16သိန်းယူပေးပါနော်16ယူပေးပါနော်ဒီမှာကြည့်ပါမီးမထိုးဘူးဗျာဒါမီးမထိုးတော့နော်ကလေးကမနေ့ကစီးတယ်ဒီနေ့လာတဲ့ကြောင့်ကလေးပါဗျာနော်ဒါလေး25နဲ့ရထားတယ်6မျိုးတန်းလေးတိုင်းပေးမယ်နော်6စီကျော်တာရှင်ပဲ6စီကျော်တာရှင်25နဲ့ရထားတယ်ဒီနားမှာနည်းနည်းဒီနားလေးရှာတာလေးနည်းနည်းလေးပါကျွန်တော်ခုနပြောရနော်6စီကျော်တာတော့လှတယ်ဗျာအဝါရည်ပါလို့လည်းမကိုက်မှဆိုတော့အားနာကျွန်တော်ပြန်ရောင်းမှနေစင်မှမကြံတော့ဘူးလေ14တက်မှ3ရှိမယ်ပါတယ်ဓမ္မ5ရှိမယ်ဒုတယ်လေးတိုင်းအောင်ဗျာနော်5ဒုတယ်ဓမ္မခွန်ရှိတယ်ဒါလေး25တိုင်းရထားလေးအကြောက်လေးပါနော်ကွယ်ဒါလေးပုံစံလေးဆွဲတည်လေးစနစ်ဓမ္မ2ရှိမယ်ပါတယ်ဓမ္မ5ရှိတယ်ဒါတော့မှခွန်ရှိတယ်ဗျာနော်ဒီအပေါ်တတိလေးတော့မတိုင်းတော့ဘူးကွနော်အဲ25ရထားတယ်ခြိုက်တဲ့မိတ်ဆွေတွေအဝါကြီးရေကတော့လုံးဝမှန်ကန်နော်ပုံစံမှန်ခွေလေးရယ်ပုံစံလေးရယ်ဆွေလေးရယ်လက်စွပ်ပဲခြိုက်တဲ့မိတ်ဆွေညီဖို့ပေါ့25ဆိုတော့ကျွန်တော်တို့က20နဲ့6သိန်းခွဲပါ
26တိုင်းပဲပထမဦးဆုံးပထမဦးဆုံးလူပြေပဲနော်ဟိုမားတွေပြန်သွားရင်တော့မစည်းဦးတဲ့ဒီဒီခုနဟန်းချင်းနဲ့ဆွဲကြိုးနဲ့၃တိုင်းကစပေးတာအစီပြီးတော့ဆွဲရင်ကျွန်တော်တက်ပြီးမှအခုတော့သူက၄တိုင်းလောက်ကစစီးနေတာဆိုတော့ကွာပါလို့အဲလော့လိုက်ယူမှာ30စုံလိုက်စုံလိုက်ပါနော်လော့လိုက်30 40အကုန်ယူမှာပါနော်ဟာဒီလိုပြောကျွန်တော်တို့ဖိဆောင်ကဘာဆနာဝင်ရလဲဘာဆနာဝင်ရပါလေဘာဆနာဝင်ရလဲဖုန်းနံပါတ်လာပေးပြပါဒီကဒီမှာရုပ်ပြဖို့ပါလေနော်ကိုရင်ကြော်လေးလာပါလေဘော်ဒီလုံးဝဘော်ဒီလုံးဝမိုက်တယ်ဘော်ဒီဆိုတော့အောက်ကအပေါက်ပါတယ်နော်ကိုနော်တခြားအရေးစံတော့အောက်ကအပိတ်နဲ့လာတယ်ဗျာနောက်တွေ့ရဒီပြန်ရပါနော်ဆိုတော့ပေးနေတိုင်းပဲလှရနော်ကိုဒီမှာကြည့်တော်လေးလာရဒီမှာလုံးဝမီးထောက်ပြီးဆိုမှမျိုးလုံးအောင်ပြန်ဆူးရနော်ကိုနော်အတားတန်းဘော်ဒီဒါစတစ်အဆင့်ထိရှိရနော်ဒီထဲမှာအဖြူကကျွန်တော်တို့ပဇွန်ရှိရလိုမျိုးမှာအဖြူချောင်းလေးပဲမိတချာထောင်းမှမြင်ရတယ်ကိုတွေ့ရတယ်နားမှာထိုင်းလဲပို့တယ်နော်ကိုထိုင်းပို့တယ်တကမာလုံးပို့တယ်ဗျအရှောထရရတော့လေကိုရောပါတီလည်းပို့ပါရဲ့နော်နည်းနည်းလေးပဲပါမယ်နော်ကိုဒါမဲ့မိထုံးမှမြင်ရမိထုံးတော့မှမျက်လုံးပြန်ဆူးတယ်ဗျမနေ့ကြည့်မှကျွန်တော်တို့ကကျွန်တော်ကြောက်ကိုဒီမှန်ကန်မှုနဲ့ရောင်းတဲ့အတွက်ကြောင့်ဟိုပါရင်ပါတဲ့အတိုင်းရောင်းပြရဖြစ်တဲ့အတွက်ကြောင့်ကိုတို့ဟိုအားတာချင်းအားနေချင်းအကုန်ပြောမယ်ဒီကြောက်ကပေါ်ရင်းစင့်တီရောက်တယ်အဖြူသားပါနော်ကိုရေထဲမှာထည့်ရင်ရောနဲ့ရောတဲ့ရေနဲ့ရောတဲ့ဟိုအဆင့်ထိရောက်ပါတယ်နော်ကိုနော်ခချိုက်တဲ့ယူမဲ့ကိုဒီချိုက်တယ်ယူမဲ့လိုက်ထဲကလိုက်ထဲစစင်းတော်ကိုကျွန်တော်ပြောထားရယ်နော်လိုက်ထဲမှာတော့ကျွန်တော်တို့ကအချောတဲ့ဆိုရင် fiber set out ဒီ fiber set အလုံးစုံ 10% တက်မပို့ဘူးပြအဲ့ဒီလိုပဲရောင်းသွားမယ်နော်ချိုက်တယ်ယူမဲ့ကျွန်တော်မိတ်ဆွေညီကိုအားလုံးအားလုံးချိုက်တယ်ယူမဲ့52ပါဗျပထမဦးဆုံးလိုပဲပြပါနော်အာဝင်းစင်း50ရှိတယ်ကျွန်တော်လက်ကိ2သိန်းပဲယူပါတယ်เนาะအကျိုက်မှယူကြပါဟိုဒီစည်းတိုင်းကကျွန်တော်တို့အပြင်မှာဆိုရင်တော့ဒီ50ရင်းမှာ2သိန်းဆိုတဲ့ဟာကပွဲကတော့ကျွန်တော်တို့2သိန်းမကပါဗျပွဲစားတော့2သိန်းမကတဲ့အမြင်အဝါပေါ့ဟိုဝင်ဝင်ရပါတယ်เนาะကျွန်တော်တို့ကတော့လက်ကိနဲ့ညီမနိုင်ငံတို့ညီမနိုင်ငံသားအားလုံးရှိကိုတန်ဖိုးရှိရှိပင်ရင်းရပါเนาะကျွန်တော်မန္တလေးမြို့မှာအားအမီချောက်ပြင်းတာဝယ်ရနေတိုင်းရရောင်းပြီးတဲ့ဖြစ်တဲ့ကြောင့်ပင်ရင်းပေါ့ဈေးနဲ့ရစီခြင်းနဲ့စိတ်နဲ့ကြောင့်ကျွန်တော်တို့ဟိုပပပေါ့เนาะပပနဲ့ကျွန်တော်တို့အမြတ်ယူပြီးမှရောင်းပေးပါတယ်เนาะထိုင်းပို့ပါတယ်เนาะဟိုထိုင်းလည်းပို့တယ်ကြာကျွန်တော်တို့အာရှ၈တောင်အာရှလည်းပို့တယ်ဟိုရောမတိပို့ပါတယ်ကိုရေနော်ဟုတ်ကဲ့ပါကျွန်တော်တိုင်းပေးထားရယ်เนาะကိုရေနော်အပွင့်ပယ်လေးတိုင်းပေးမယ်เนาะကိုရေနော်30တရမခွန်9တရမ3ဘာမှဆောက်ဆောက်ရှိရယ်เนาะကို2တရမ5ဘော်ဒီเนาะကိုရေနော်အဲဒီမှာပြန်ရောင်းပြီးတော့လှုပ်ရှားမယ်ဆိုတော့ကျွန်တော်တို့က10ကြီးရာကြောက်ဖြစ်တယ်ပေါ့နော်100အောက်ကက်ကက်ကြီးအောင်ကျွန်တော်ပြန်ရောင်းသွားလို့ရတယ်နော်ခြိုက်တဲ့မိတ်ဆွေရှိမယ်ဆိုရင်ဝင်ယူပါဘော်လီတွေကလည်းကိုချက်တည်းအရန်မင်္ဂလာချက်တည်းအပေါင်းနဲ့ပြည့်စုံတဲ့ချက်ကလေးပါနော်အကုန်လုံးကတော့ခြိုက်မှဝင်ယူပါခြိုက်တဲ့ချက်လေးတွေဝင်ယူပါနော်ကျွန်တော်တို့ကတော့ကျွန်တော်တို့ကပြန်ပြီးတော့လှုပ်ရှားကြံမဲ့မျက်နိုင်တဲ့ချက်မျိုးအားလုံးကျွန်တော်တို့ကဝယ်ပါဖြစ်ပါတယ်နော်ဗျာ65တိတ်နဲ့ရေလာတယ်ဗျာနော်ရေလာတယ်ကပယ်ဝင်မလာဘူးလို့ကပယ်တပွင့်ချက်ဖယောင်းမရမလားအဲ့နှစ်ခုပူရောင်းပြီးရတယ်ဗျ။ညီကြီးတော့ဟိုနှစ်ခုပူရောင်းတဲ့ကိုယ်ကြီးတခုရောအဝင်ချင်းရောနှစ်ပွဲပေါ်ဟိုပြောပြီးရောင်းရတာဗျာ။ကပယ်ဝင်လို့ရတယ်နော်ဗော။အရေးသားတစ်လုံးနဲ့သားလေးကို65တိတ်နှစ်ပွဲမှာ65တိတ်ပေးပြီးလေးတိုင်ပေးမယ်နော်။ပေးအကြီးလေးနဲ့စတိုင်ပေးမယ်ကိုကြီးနော်။6တက်တမ5ရှိမယ်။အလျားနဲ့တိတ်မပေါအောင်နော်။ဒုတိယတော့မမဆော့တော့ရှိရဗျာ။5တက်တမ0ရှိရယ်ဒါအပွင့်ကြီးလေးပါအဲအပွင့်ကြီးလေးကတော့6တက်တမ4ရှိမယ်6တက်တမ5တက်တမ5ရှိမယ်အလျားနယ်လေးတိတ်မပေါအောင်လုံးလုံးလေးဆိုတော့လေဒုတိယကတော့3တက်တမ5ရှိပါတယ်ကဲကျွန်တော်မိတ်ဆွေညီကိုလေအခြေသားတူရတော့ဘယ်တော့ပေလေးကနည်းနည်းပဲกว่าတယ်ကဲကြာတပွင့်ချင်းယူမယ်ဆိုရင်တော့ကိုရတပွင့်ချင်းယူမယ်ဆိုရင်ဒီအကြီးလေးကိုကျွန်တော်အရင်က38သွားထားမယ်နော်နှစ်ပွင့်ပေါင်း65တိန်းပေါ့နော်တပွင့်ချင်းယူမယ်ဆိုရင်အကြီးလေးက38ဒီအသေးလေးက29အရင်တော့ကိုနော်အဲကြာ17တိန်းလောက်กว่าသွားမယ်ကိုသူရဲ့အရွယ်စားกว่าတယ်နော်ကိုနော်ကျောက်စီကမီးမထိုးတော့ကျွန်တော်မီးထိုးပြပေးမယ်ဒီမှာကပယ်ဝင်းမယ်ဆိုရင်တော့နှစ်ပွင့်လုံးပေါင်းယူပေးပါနော်ဒါလေး38ကโอเคဒါကျွန်တော်တို့ကိုရတပွင့်ချင်းယူမယ်ဆိုရင်တော့ဒါလေးကို38သွက်ထားတယ်ဒါလေးကို29သွက်ထားတယ်နော်အလုံးပေါင်း65ပါ
38 ตัดท่าได้จอกกะนี้โหเจนเราอ่ะ39กวยย้อมมั้ยเปีย39ตังกวยนักคู่อยู่มาสรแล้วนักคู่อยู่อ่ะเนาะดาเลีย30 28ตังเนี่ยเลีย28ตังตะตังแม้ละกินอยู่มั้ยดาเลียก็ตะตังแม้อยู่มั้ยอารมณ์บ้างนักคู่บ้าง2ตังแม้ละกินอยู่อ่ะเนาะอารมณ์บ้างโห605 605จ้ะมั้ยนักคู่บ้างอยู่มั้ยสร605ยีตันแน่กวยเนาะลงอ่ะละเลยตะกวยลงอ่ะตะกวยตะกวยบ่เนาะแชร์ไปဟိုဟာပေါ့အနာစာရှင်းတယ်ကြောက်စီကြောက်တာလာတယ်ဘယ်တော့ကပယ်ဝေးလို့ကောင်းတယ်နော်ဘယ်လားနောက်ပဲလို့ယူမယ်ဆိုတော့ကျွန်တော်က605ဝေးသေးက65ရှိတယ်နှစ်သိန်းပဲလက်ကြီးယူရနော်ကိုတင်ကူကူရရနော်ကိုတင်ကူကူရတယ်ဝေးကိုတင်ကူစာဘယ်ဖုန်းနံပါတ်လာပြီးသေးပါကပယ်ရမ်းနာမယ်ဘူးနော်ကြောက်လေးလေတော့ပယ်လေးတိုင်းထားတယ်အမျိုးသမီးဝင်တဲ့အမျိုးသားဝင်ပေါ့အားဒီပုံစံသွားမယ်နော်ဟိုမောင်နှမတို့တွေညီမတို့တွေဒါမှမဟုတ်လေညီကိုညီမနှစ်ယောက်အခုတာသမီးကြီးကိုလက်ဆောင်ပေးခြင်းနဲ့ဝတ်ဆင်ပေးခြင်းနဲ့မိဘရဲ့အတွက်ဆိုလည်းတော်တော်လေးလာရနော်ဒါမှမဟုတ်လေကို့မိဘနှစ်ပါးအတွက်ကိုဆင်ပေးခြင်းနဲ့မိတ်ဆွေတွေဆိုလည်းလက်ဆောင်ပေးခြင်းနဲ့ဆိုလည်းလာရနော်ခုဖို့တော့ကြာသွားတယ်ပေါ့နော်ကျွန်တော်နှစ်သိန်းပဲလက်ကြီးယူပေးထားတယ်ဝင်နော်စိတ်ချပါဘူးကျွန်တော်ရှိရဝယ်တဲ့ကြောက်တွေအခုတန်စီရမယ်ဟိုတန်စီရမယ်ကြောက်ပြုဖြစ်ဖို့ကျွန်တော်အမှခံပြီးပါပြီးတော့လက်ရှိကဈေးကွက်ကအရန်ပြက်နေတဲ့အချိန်မှာကျွန်တော်တို့အနည်းဆုံးဈေးတဲ့ကျွန်တော်ဝင်ပြီးတော့ရောင်းပေးပါတယ်ဘို့တို့လေကြောက်ပါကြာနော်ဒီကြောင့်ဝင်လို့ရောင်းတာကျွန်တော်ဘာကြောင့်ဝင်လို့ရောင်းလိုက်ကြအောင်တွက်ပြမယ်နော်1 4 6 8 10 12 14 15 15ရဲ့9ပွဲရဆို22ပွဲ22ပွဲကို45တွက်ကြည့်ပါ22ပွဲနှစ်တိုင်းတိုင်းကကြာရောတပွဲကို2တိုင်းတိုင်းပဲကြာတယ်ဒီမှာဒီမှာကြည့်အနာစာရှင်းတယ်ကြောက်ချောတော်ကိုအေးသားလာတယ်တပွဲကို2တိုင်းပဲကြာတယ်ပြန်မြပွဲနောက်နှစ်သိန်းတော့တိန့်ကြောက်ကူမှာနှစ်သိန်းတော့အရေးသေးကောင်းတယ်အနာစာလုံးဝရှင်ချောက်လာပါတယ်ခွေနော်ကဲဒါလေးကျွန်တော်တို့ဒါလေးလုပ်နေဒါလေးရောင်းပေးမယ်ချက်တဲ့မိတ်ဆွေတွေတပွဲနှစ်သိန်းပဲကြာမယ်နော်ဒီထဲမှာဘာရရမလဲဆိုရင်ဟန်ချင်းလုပ်လို့ရမယ်ဆွဲတီးရမယ်နပံရမယ်လက်ဆွဲရမယ်တစင်သာရတယ်ဗောကွာဒီလေး22ပွဲကိုတစင်သာရတယ်ဘုလို့ချက်တယ်လို့လောက်ပါနော်ချက်တယ်လို့လောက်ပါအပွဲက22ပွဲများပါတယ်နော်ဒါလေးချက်တယ်ယူမယ်45တိန်ဝင်သေးရှိတယ်45တိန်ဝင်သေးရှိတယ်ဆိုတော့49တိန်တောင်းပါဗျ401ပါ401ပါဝေ401ပါ401ပါဗျ401ဝေယံပြည့်စုံကိုဝေယံပြည့်စုံကိုဝေယံပြည့်စုံကျော်ကောင်ဘေ့ချ်မတ်စတာဖုန်းလာကျော်လေးတန်စီရမယ်ဗျာရမ်းလာတယ်ဝေကျော်လေးတန်စီရမယ်နော်ပြည့်စုံကောင်ဘေ့ချ်မတ်စတာဖုန်းနံပါတ်လာပေးပေးပါရမ်းလာပါတယ်ကိုဟုတ်ကကိုချောရှစ်နောက်ကြတယ်ကိုထိန်လေးနောက်ကြတယ်ဗျာကိုဟုတ်ကဲ့အောက်ကကိုရီအမားတွေနောက်ကြတယ်နော်နည်းနည်းလေးနောက်ကြဒါလေးဒါလေးတရားရထားတယ်ဗျာခြိုက်တဲ့မိတ်ဆွေတော့ဆက်ပေါက်မှလာဆက်ပေါက်ကိုလာပေးပါနော်ဒါလေးဈေးများတော့လေကိုနော်အဲဈေးများတော့ပါနော်အခုတို့ခြိုက်နေတဲ့တယ်ဆိုရင်တော့ဆက်ပေါက်မှလာပါလက်ကီးပါပါပဲကျွန်တော်တို့ယူပါတယ်နော်လက်ရှိတော့ကျွန်တော်တို့ကကျွန်တော်တို့အကြိုက်ဆိုကျွန်တော်တို့လှုပ်ချက်ကြံတဲ့ဈေးတန်းတစ်ခုကြံတဲ့အရေးအတွင်းမျိုးရှိတယ်ခြောက်လေးဖြစ်တဲ့တရားကျွန်တော်တို့ဝယ်ထားပါတယ်နော်โอเคโอเคอันนี้จะเราเตียมาเตียมาวินิเตียชื่อเนาะเตียมาวินิเตียชื่อบาเลยเดี๋ยวเราจะเอาไว้ใต้ไปเหมือนเนาะกูเปเลยโอเคอ่ะกูจะเตียมาแล้วล่ะไม่เอาหรอกไม่เอาล่ะเนี่ยให้ผุไล่มามาย่าชอตะตะมาขอไปได้เลยมีได้มั้ยเนาะမေးလိုက်မေးလိုက်ကွနော်ဟုတ်ကဲ့ပါဟုတ်ကဲ့ပါ6တက်မှာခေါ်5တက်မှာ1လက်ကမှာလာချုပ်လိုက်ရရလေးမှာလက်ကမှာလာချုပ်ရဟုတ်ကဲ့တဘောတဘောမှာမလို့အစီအမံလုပ်ပါဟုတ်ပါဘူးဟုတ်ပါဆရာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ပါကြည့်6တက်မှာ6 8တက်မှာ1ပါခွေနော်3တက်မှာ2ပါခွေနော်ဟုတ်ပါရေကိုနေလာတော့ဘာလို့နေလာတော့ဟုတ်ကဲ့โอเคโอเคတဲ့ခွေရှင်ရောင်းပေးမယ်ဒါလေးဒါလေးအရင်ကကျွန်တော်190နဲ့ရထားတယ်ကိုမရဘူးနော်ကိုလူလိန်နေလာတောင်းလာနေမှာနော်ကိုမရရနော်ဒီလိုက်
ဝမ်ပိုင်းဝမ်ကလေးမှာလူလိန်နေအများကြီးပါတယ်နော်ကိုတို့ဂီးဆိုင်ကြပါဗျလူလိန်နေလဲဆက်တတ်ပါသေးဗျနော်ကိုတို့ဟိုပြျော့ပြျော့ရှင်းရှင်းပေါ့သူများမိသားစုတွေဆွေးနေစားနဲ့ရတဲ့ပတ်စံတွေလိမ့်ပြီးစားရတဲ့အတွက်ကြောင့်ကိုတို့ပျော့ရဲလားပေါ့ကျွန်တော်မေးချင်တာလေနော်ကိုတို့ပျော့ရဲလားကိုတို့ရဲ့စားတဲ့ထမင်းတွေကိုတို့ရဲ့မိသားစုကိုတို့ရဲ့ဂျန်နေရှင်းတုံးဖြုံတဲ့ပတ်စံတွေဝတ်တာစားတာနေတာထိုင်တာသွားတာလာတာတာသမီးတွေကြောက်ထားတာတာသမီးတွေပန်ပိုးတာအကုန်လုံးကိုတို့အစိတ်ဖြစ်တယ်နော်ကိုရေနော်မလုပ်ကြပါနဲ့ဝေရနော်ဒါကျွန်တော်ကကိုတို့တောင်းဆိုတာပါနော်ဟိုကိုတို့တစ်ဖက်တစ်လမ်းနေမှာလုပ်ငန်းအကင်ငယ်ကောင်းကောင်းတဘာဝကြက်ကြလေးလှူစားပါလားကိုရနော်ဟိုတမိုင်းဆိုတာအမဲဆက်ကြီးရှင်ကိုတို့တော့မကောင်းတော့ဝစ်ဆိုတာလဲတယ်နော်ကန်ဆိုတာကိုတို့နောက်မှာနေရရှိနေတယ်ဗျာနော်ဟုတ်ဒီအဲ့ဒီလိုကြောင့်ကိုတို့လုံမစားသေးခြင်းဘူးနော်လူတွေရှိလဲကိုတို့လူတွေနေတကယ်ပါကိုတို့ဒိန်စားတဲ့ဆိုင်တောင်းစားတာပို့ပြီးတော့တန်ဖို့ရှိတယ်ချက်တွေရှိတယ်ပို့ပြီးတော့မြင့်မြတ်တယ်လို့ကျွန်တော်ယူဆတယ်နော်မလုပ်ပါနဲ့ကိုရသူများရဲ့မိသားစုတွေရဲ့ချွေးနေစားနဲ့ခြားထားတဲ့ပတ်စံတွေဘာလို့မှလဲကိုရအခုတို့တာသမီးကြောင်းထားတယ်အခုတို့တာသမီးတွေတိုးတက်ဖို့အတွက်ကိုဟိုတုံးဖြုံနေပေါ့နော်ဒါတွေကကိုတို့လမ်းပြီးရောက်သွားမှာနော်ဒီနောက်ခါဖုန်းနံပါတ်ကလည်းဘယ်ဖုန်းမှလွတ်လို့မရအောင်နော်ဟုတ်တယ်အတူတူကကိုထက်တော်လုံးကြိုးစားရအောင်နေရောညာရောခြားတယ်ဘယ်သူ့ကိုလိန်လို့ရမလဲပေါ့လိန်လို့ရတဲ့လူကိုလိုက်ခြားတာပေါ့ကဲဒါလေးကျွန်တော်တိန်180နဲ့ဝယ်ထားတယ်ဗျအခုတို့ကြိုက်တယ်ဆိုရင်ဒီမှာအဝါရည်လုံးဝမျိုးရန်ကောင်းကောင်းအတားတန်းမြင့်မြင့်ရှိရနော်ဒါလေးရောင်းပေးမယ်ဒါလေးရောင်းပေးမယ်เนาะကျွန်တော်ဖြုတ်တော့မရောင်းတော့ဘူးခွေရအရန်အောင်တော့ရှုပ်လို့လေเนาะဒါလေးကြိုက်တယ်ရှိရင်ယူထားပါမကြိုက်ရင်တော့ကျွန်တော်တို့ကပြန်လုပ်မယ်လက်ရှိဈေးတန်းเนี่ยတပွင့်ကိုကျွန်တော်တို့လက်ရှိတပွင့်ကို7သိန်းပတ်ချက်လေးပဲကြာရယ်เนาะဒီအခြေတွေးလေးတပွင့်မှာ7သိန်းပတ်ချက်လေးကြာတယ်ကြည့်ကြည့်ပါတော့မီးထိုးပြတယ်ဟုတ်လားเนาะလုံးဝပလဲအားလုံးအပွင့်ရေ25ပွင့်ပါတယ်ခွေတစင်သာတော့ကိုတစင်သာတော့ကိုချဲတဲ့လူတွေတိန်း200ပတ်ချာလဲနဲ့လုံးဝစိန်နဲ့ကျန်တဲ့တခြားကြောက်တွေနဲ့ရှင်လို့ရရတော့ကိုနော်သူ့ရဲ့ရေအတွေးရကိုဈေးရုံမှာလုံးဝအချီတောက်တော့ကိုနော်အဲဒါမှမဟုတ်ဝစ်စင်ဖို့မဟုတ်ရင်တော့မှပတ်စံအောင်းနိုင်လို့အောင်းထားမယ်ဆိုတဲ့မိတ်ဆွေညီကိုတွေအတွက်ဆိုလဲကျွန်တော်တို့က၆ကလှတယ်နော်ဈေးဘက်ကောင်းတဲ့ချိန်တော့ကောင်းကောင်းမြအောင်ကျွန်တော်တို့ပြန်ရောင်းလို့ရပါတယ်ကျိုက်မှယူပါတော့ကျွန်တော်တို့ကတော့တက်နိုင်ဆုံးကိုမိတ်ဆွေညီကိုတွေရသေးခြင်းနဲ့စိတ်တော်ရှိတယ်ဒါပေမဲ့ကြောက်ကိုတော့အာရုံထည့်ပြီးမှရောင်းပေးတဲ့အချိန်တော့ကျွန်တော်တို့မှမရှိဘူးပြနော်ကိုတို့ကြိုက်နေတတ်တယ်ဆိုရင်ဝယ်လို့ရတယ်ဝတ်ဖို့အတွက်ပဲဖြစ်ဖြစ်ဒီအလှပတစားအတွက်ဝတ်ဆင်ဖို့အတွက်ဖြစ်ဒီကျွန်တော်တို့ရင်းပြီးမှဈေးကွက်ကောင်းတဲ့အချိန်ပြန်ရောင်းခြင်းလိုပဲဖြစ်ဖြစ်လက်ရှိဈေးတန်းနဲ့ကျွန်တော်အတန်အသုံးလေးကျွန်တော်ရထားပါတယ်နော်ဒီပွဲစားနဲ့ကျွန်တော်လက်ကြီးကြိုက်တယ်ကိုလူရှိအမြဲတမ်းတဲ့တယ်ကျွန်တော်ထောင်ကြောက်ထောင်ပိုင်းဟုတ်လွန်ခဲ့တဲ့3 4 5နှစ်တည်းတော့အမြဲတမ်းကျွန်တော်ဝယ်ဖြစ်တာပါနော်အကူတူရလဲကျွန်တော်ကိုပေါ်ဆိုရင်လောကဟိုဈေးတန်းတစ်ခုကိုကြံအောင်ရောင်းပေးတဲ့ဝယ်စားပါနော်ဟာလေးကျွန်တော်ရောင်းမယ်နော်အားလုံးပေါင်း25ပွင့်ပါမယ်လက်စွပ်တကွင်းနံပါတ်တစ်စုံဒီမှာက22ပွင့်ပါမှာပေါ့နော်ဒီဘရက်ကျိုးမှာကြောက်တာကြောက်စီယူကြည့်ပါဘူးအမောင်နေအောင်လေးနဲ့ကြောက်ပြူပါနော်ခဲ့ချိုက်တဲ့ယူမဲ့ကိုဒီချိုက်တဲ့ယူမဲ့ဆိုရင်ကျွန်တော်က200 သိန်းရောင်းမယ်ကျွန်တော် 215 သိန်းရောင်းမယ်နော်ကျွန်တော် 200 နဲ့ဝယ်ထားတယ်ဗျာနော်အဲ 7.5% ပဲယူထားတယ်ဗျာနော်ဟုတ်ကဲ့ပါ 7.5% ပဲယူထားပဲ100ကို9သိန်းပွဲပဲအမြဲယူထားပါတယ်နော် 200 ကို15သိန်းချိန်တယ်ယူမယ်ဆိုရင်ပေါ့နော် 215 သိန်းပါနော်ကိုယ်ကိုငွေထုံးရပါတယ်ကိုယ်ချက်ကတော့ကိုယ်တို့လက်ထဲမှာဒီဖုန်းထဲမှာကြည့်ရတဲ့ကိုအာယုံကိုရှိစေရမယ်ကျွန်တော်အမခံပေးရကိုကြောက်လေးလှလို့ပါနော်ကိုငွေထွက်ယူရသွားပါတယ်ကိုနော်ဟုတ်ကဲ့ကိုငွေနဲ့ကျွန်တော်စစ်ကက်တွေပါထုတ်ပေးမယ်တော့ကိုနော်စစ်ကက်ထုတ်ရင်ကျွန်တော်တရားကဟိုလောက်ကြမယ်တသိန်းခွဲပတ်စာလေးလောက်ကြမယ်နော်ဒီအားလုံးကိုကျွန်တော်တို့ကအပွင့်ရ25ပွင့်ဆင်းတသိန်းခွဲပတ်စာလေးကြမယ်ကျွန်တော်ယူထားတဲ့အမြတ်ထဲကနေမှစစ်ဟိုပါစစ်ခါပါထည့်ပြီးတော့အခုဟိုစစ်ခါပါထည့်ပြီးတော့စစ်ပေးမယ်နော်ဒါကျွန်တော်ယုံကြည်စွာဖြင့်ဝယ်ပေးတဲ့ပေးဆွေကိုကျွန်တော်ဘက်ကပြန်လည်ပြီးမှဟိုစေနာနဲ့ဝန်ဆောင်မှုပြန်ပေးတာပါဗျာနော်ဟုတ်ကဲ့ပါကိုမေတ္တာဟုတ်ကဲ့ကိုရီမို့နောက်ကြသွားတယ်နော်ကိုလေးကျော်နောက်ကြတယ်ဗျာโอเคတာလီယာညီမကိုမေတ္တာရသွားတယ်နော်600ကိုဘလက်ချိတ်ကတော့ကြောက်သားမိုက်တယ်နော်ဘလက်ချိတ်ကို
အဝေးအထွေစိမ့်နေတပိထောက်ရင်ဘေးကိုပြီးမပေါက်ဘူးနော်တင်းရှိရတဲ့၅ခုတင်းရှိရအခုတင်းထွာလောက်ကြောင်150ပုံလောက်ကြောင်ဒီနေ့ပြောပါငါဗျာဝေးတယ်ဘာရလာမလားဝေးတယ်နော်ဗျာတူတယ်ရှင်တော့မဲမောင်ကကောင်းတယ5ခု5ခုတိန်းရှိရာဆိုတော့ဝေးတယ်ပေးရမလားပေးစမြင်နေသေးရောရှိတယ်ဈေးกว่าတယ်မြင်နေသေးရောရှိရပေးရမလားရောက်ရောက်ကြိုက်တာဘလားဆေးပါပါရောက်ငါကိုချောက်ကတည်းတည်းကိုရောက်ကိုဟောရွှေနဲ့စိန်နဲ့ပတ်ထားတယ်ชวยเนี่ยใส่เนี่ยใส่ซิบ่ชวยแล้วซิบ่เนาะถ้าจนหวิดท้ามาเตียว5บาทล่ะบ้าหวิดท้าจนเนาะจนหวิดท้ามาเตียว5บาทล่ะจอกก็ละเนาะจอกละตัวเนเนอต้าတော့เนเนหลูเลยกาลากาลาတော့ละใช่ป่ะอัญญีลีนี่ป่ะเนาะจอกสิดแต่ด้วยจาอัญญีลีนี่ป่ะใส่สิดดิเนาะเว้ยใส่สิดดิใส่ตะพ้วนตะพ้วนอย่างเน้ได้หมดอยู่เนาะใส่อ่ะเนี่ยตลอดจี้ดิอလုံးไซดิอายไปใส่อလုံးบ้าง10เนี่ยสิป่ะบ่ก็ဒီထိတ်ကစိန်ကြီးလဲကြည်လာဟိုအကြီးပဲဒါတွေကရွှေအစ်ရွှေရွှေဖြူပေါ့ကွာရွှေဖြူစိန်နဲ့ဝိယုံပဲနော်ဒါဝိယုံပဲအဲဆွဲကျွေးဟိုပါရွှေဖြူဆွဲကျွေးရွှေချွေးချွေးနဲ့ဝတ်စားမလို့နော်ဒီလိုမျိုးကြောက်တယ်ကြာရင်ဒီလိုမျိုးချိုးမဲနဲ့ဆွဲရို့တဘာဝကြာရင်လှတယ်ပေါ့ဗျာတင့်တယ်တယ်ပေါ့နော်ဒီမှာကြည်လိုက်ပေါ့စကွေချော်လေးရိုက်ထားဗျာကြောက်တရားမမဆော့ဆော့နော်24တဒမ24တဒမတက်ရှိမယ်19တဒမခုရှိမယ်14တဒမကိုရှိမယ်ကိုကျွန်တော်ကြောက်ပဲဝယ်တက်တာဟောစိတ်နေကျတော့မွဲတခုအပြင်ကြောက်ကြီးဖြောက်ရောက်ပါလားဟုတ်ကဲ့ကိုရောက်ပါဟုတ်ကဲ့ဟောပြောပြဆက်ဘလောက်လဲကိုတတပါကြောက်ဝယ်စိတ်နဲ့ဆွေနဲ့လက်ဆောင်ထည့်ပေးပါမှန်နော်ကြောက်ဝယ်စိတ်နဲ့ဆွေနဲ့လက်ဆောင်ထည့်ပါဒါပေမဲ့တူကြိုက်တဲ့ဈေးရရင်ပေါ့နော်ကိုရဲ့နော်အတိတဘောပါတင်းတတောင်းခေါ်ပါတယ်ဒီနေ့ဘာဖြစ်မလဲဆိုင်ကလက်ကြော်တဲ့ကိုကလက်ကကြီးတယ်အနည်းဆုံးကျွန်တော်ခမန်းကြီးပါနော်ခမန်းကြီးရာကလက်20ကြော်မှာကလက်ရှင်ကျွန်တော်ခမန်းကြီးပါသူကဒုတဲ့မြင့်တယ်ကွာဒုတဲ့ထူတဲ့အတွက်ကြောင့်ဟိုတနေ့ကကျွန်တော်အပွင့်တပွင့်တွေ့တာကလက်20ရှိတယ်ဗောဒီလောက်မကြီးဘူးနော်ဟိုတနေ့က20ကလက်ကဒီလောက်မကြီးဘူးနော်ဒါ20ကျော်မှာ25လောက်တော့ရှိလာကလက်ရှင်ရဆိုရင်25လောက်ရှိလာဟိုနိနိဘလာဖြစ်မှာ6000လောက်မေးပေးမယ်ကြောက်ကြိုက်တယ်ကိုကြီးလှတယ်လှတယ်လေနော်အရွယ်ကြီးကြီးပဲကြီးကြီးနဲ့အနာစာရှင်းဖို့တော့မလွယ်ဘူးကြကြောက်တလေးနည်းနည်းလေးဝက်သွားလို့ဗျာနော်ကြောက်အစီလေးနည်းနည်းလူသွားလို့မလွေနဲ့ကြောက်ကရှည်ပဲဗောကြောက်စိမ့်ညာနော်တကယ်အလှပစိန်နဲ့တော့ဝေးစိန်လေးနဲ့ပတ်လို့ရကြောက်တာနည်းနည်းကြောက်တာမွေးရင်လည်းဒီစင်းတော့မရဘူးဗျ5000ရောက်ရမလားကိုယ်နဲ့ကျွန်တော်ဈေးကိုက်ရှင်နေရဗျာနော်ဒုတိယဒုတိယမင်္ဂလာဖြစ်ရှင်နေနော်ဒါလည်းပါလဲသင်္ကားတော့စစ်တယ်မရဘူး။ချက်တားရွှဲတယ်ကွ။ချက်တားလူတယ်တော့။ကာလာတော့လှတယ်ကွ။ချက်တားကလူရယ်ဆိုပေမဲ့လူရယ်တဘာဝတော့လှတာပေါ့ကွာ။ကျွန်တော်လူတော့လူတာပေါ့ကွာနော်။ဘာလို့ကြည့်ပါ့။ချက်တေးချက်တေးချက်တေးကိုချက်တေးအဲ့လေးတစ်ချက်ကြည့်အောင်နော်အဲ့လေးကြည့်ရအောင်နော်20တရမခွန်ရှိမယ်9တရမရှိတယ်
6တဒသမ5ရှိပါတယ်မင်းအားကောင်းတယ်နော်အပေါ်ထွေးတာမပေါ့ဘူးကိုအောက်ကထိုးမှာပဲဒီမှာစိမ်းရောက်နော်ပေါက်ပါတယ်နော်ချိတ်လို့လည်းပြောလို့ရပါတယ်နော်လက်ဆိုရင်တော့အပေါ်ထွေးရင်ပေါက်ပါတယ်နော်အဲ့ဒီ6တိုင်းစီးမယ်ခလေးက7တိုင်းနဲ့ရလာတယ်ဗရက်ချစ်မင်းအားကောင်းတယ်ပယ်လေးတိုင်းပေးမယ်အနာစာရှင်းတယ်မင်းအားတော့မင်းမောင်နေမယ်ပေါ့နော်လာမောင်ညမှာအေးရနဲ့လက်ဝမ်းဆက်ဝစ်ပြီးတော့မီးပြတ်နေတဲ့ချိန်မှာဘလက်ချိတ်ကဝစ်ထားမယ်ဆိုရင်ဘာမှမြင်မှာမဟုတ်တော့ဘူးနော်လာမိုက်ညမှာမီးပြတ်တဲ့ချိန်မှာဟလာအေးရမဲရင်လည်းဘလက်ချိတ်ကြီးကဝစ်ထားမယ်ပေါ့ဘာမှမြင်ရမှာမဟုတ်နော်အလောက်တောင်မဲတယ်ကိုနော်အမဲချင်းရှင်ရမှာပေါ့နော်ဘသူမဲလဲဆိုပြီးတော့ပြန်ဆိုင်စားရှင်ရမှာပဲနော်ဘလက်ချိတ်ဘာတော့ကိုကြည့်ပါအပေါ်မှာတော့မီးထိုးရင်တော့ကျွန်တော်တို့ကာလာတော့အစိမ့်တော့ကာလာထိမရဘူးအစိမ့်လုံးဝစိမ့်တောက်တဲ့ကာလာမျိုးရောက်ရင်တော့ဒီကြောက်ကဈေးတန်းအရန်ခုန်ပါလေနော်တချီကစိမ့်တောက်နေတဲ့ကာလာမဟုတ်တဲ့ဈေးနဲ့ဝယ်ထားပါလေနော်ဟုတ်ကဲ့ကျေးဇူးပါထိုင်းကိုပို့လိုက်တဲ့ပစ္စည်းလေးရောက်တဲ့ဆိုတော့ဟုတ်ကဲ့ကျေးဇူးပါဗျာအကိုရေနော်တွဲတာလေးရှိလေပြောပါအစီအပြေတယ်ဆိုတော့ဝန်တိုင်ရပါတယ်အကိုရေနော်အကိုတို့အစီအပြေဝတ်တဲ့ကိုကျွန်တော်အကိုတို့မြန်မာနိုင်ငံဒီကြောက်မြက်ဒီရတနာလုပ်ငန်းအနေမှာအားတော့ခွန်ဆိုင်ပေါ့နော်ကျွန်တော်ထပ်ပိုရေးစူးစမ်းနေပါလေဗျာနော်ဒါလေးကျွန်တော်ပေလေးတိုင်းပြီးရောက်မိမယ်ဗျာနော်ဘလက်ချိတ်ချိုက်တဲ့မိတ်ဆွေတွေဒါလေးကဆွဲတီးလုပ်လို့ရတယ်လက်ဆွတ်တော့မှဆွဲနှစ်ကွင်းရမယ်ဗျာနော်24တဒမရှိမယ် sorry မမြအောင်ပြန်နော်24တဒမရှိမယ်လျှာနံပါနော်15တဒမခွန်ရှိမယ်ဒုတွေလည်းထွေးပဲဗျာ6တဒမ3ညာရှိတယ်ဗျာဒုတွေလည်းထွေးပဲဒါလေးချိုက်တယ်ယူမယ်7တိန်းနဲ့4000ခွဲစက်တိန်လေးတောင်းခွဲ145စက်တိန်လေးတောင်းခွဲ145ပါကိုရနော်24တောင်းခွဲပါလာတယ်ကိုကျွန်တော်မီးလေးထိုးပြပေးမယ်နော်ကိုရအောင်ရတယ်နော်မီးအားမိုင်းအားမိုက်တယ်ဗျာကိုလာမီးချန်ထွက်ရတယ်ဥစ္စာနောက်ကြစကားလက်ခါနောက်ကြပါတယ်ကျွန်တော်အကုန်တရားပြပေးရတော့ကိုနော်ကိုရအောင်ရပါတယ်နော်ခလေးရောက်ပါလားလာခလေးကကြည်ပြီးသားလေးဘာလို့လဲဘလားဆယ်ပိုင်းလဲဘလားဆယ်ပိုင်းလဲနှစ်ခု80လောက်အဲတစ်ခုကို20ပေးထားတာဘလက်ချိတ်ဘလက်ချိတ်ပဲနော်လမ်းကျိတ်ဆိုရင်ဘွားထိုးရင်ပေါက်တယ်ဒါကအောက်ကဒီလိုမျိုးပါအကြောက်ကိုထောက်မှပဲဒီဖင်အားထောက်ရင်ကောင်းမှမီးတမီးတကွင်းစာပဲထွက်တာပဲနော်ဒါဘလက်ကျိတ်ပါပေါ့လမ်းကျိတ်ကကျတော့အပေါ်အားထောက်တာနဲ့ကိုမီးပေါက်တယ်ပဲနော်တခုပဲပေးလို့ရမလား20ပြပေးမယ်စီးထားမလားဟုတ်ကဲ့ဟုတ်ကဲ့ဟလာမော်လီခုဒီတော့ပေးတာဟလာဒီဘာလို့လဲမင်းရတယ်ကွာမင်းကစီးဆိုပြီးပါအေးစီးမဲ့ပြောပြပါဘာလို့မင်းရတာအေးဒီပေးပြီးသားလုံးမရဘူးရလားဟာဘယ်ဒီလုံးကြိုက်တာဒီလုံးကြိုက်တာဆက်ပေးပြမင်းလည်းဆိုရစီးမဲ့တော့ငါကျင်နော်ဒါလေးဒါကျင်လုံးမရဘူးရလားဘုံဘုံငါကျင်ကွာအရင်လုံးမကြိုက်တော့ဘောင်လုံးကြိုက်တာနော်ဘောင်ကောင်းတယ်ဘောင်ကလေးတယ်ဆိုဟုတ်လားအခြေလုံး20တွက်နှစ်ခုပေါ့နှစ်ခုတကတော့ဟိုကကျွန်တော်ကဥပဒေကိုလက်တော်ကြီးနဲ့လဲတယ်လို့ဟာနှစ်ခုလာပြတာပေါ့မကျွန်တော်က20ပေးထားတဲ့တလုံးရဲ့အတက်လာတဲ့လုံးရဲ့ဒါပေမဲ့ကျွန်တော်ကတလုံးကို20နဲ့ပြန်စီးမလားဆိုတော့သူကစီးမယ်ပေါ့စီးရဲဆိုတော့ကျွန်တော်ကကောင်းတဲ့လုံးစီးလိုက်တာပေါ့နော်အဲသူကသူ့လက်ထက်ရောက်မှတခြားကြည့်ပါအဲ့ဒါအခုတည်းဒီလုံးမဟုတ်ဘူးပေါ့နော်အခု20ပေးထားတဲ့လုံးမဟုတ်ဘူးပေါ့အေးလေမဟုတ်တာကိုရှင်းရပဲလို့ဟာပေးထားတဲ့လုံးကမကြိုက်ဘူးလို့20ပြန်ပြောရတယ်ဒါလေးဘယ်လောက်လဲဒီနေ့တရားဟိုမာလေးဘလာစီးမလဲတိမ်ပိုင်းကြိုက်တယ်တိမ်ပိုင်းဟုတ်ကဲ့ကျေးဇူးလာပါတယ်လက်ကောက်လေးမစိုးလက်ကောက်လေးတွေပတိလေးတွေကျွန်တော်အောက်ချလို့မရအောင်နော်ကွဲထွက်တတ်တယ်ဗျကွဲရင်ရောပါနော်ဒီတကွဲရတော့အနာမရှင်းပါဘူးဗျနော်
အညာအနာတော့မရိုင်းဘူးမြင်တာတော့ပါတာပါနော်ตาเลียบลาပြောလဲ300ဝင်300ဝင်ပြောတယ်ကိုတော့ဝင်တော့300တော့ခွေးဆိုင်က58ပါ58ခွေး59ပေါ့58 59ရှိပါတယ်နော်ခွေးဆိုင်58 59ဆိုခွေးဆိုင်ကြီးပါတယ်300ဝင်ဘလားလဲ300ဒီနေ့ပြောရလားတကွင်းကို300တယ်တုံးဝင်းကို900တယ်ဟာလက်ောက်ဈေးပါနော်58 59ရှိရပြဆိုက်ကသူကအလုံးဝင်းတော့ကိုအလုံးဝင်းမိုက်တယ်ဗျ6သားလေးလည်းမစိုးပါဘူးနော်ဒီမှာလိုင်းမကောင်းဘူးဗျာတဲ့ဘာဖြစ်တာလဲမသိဘူးဟုတ်ကဲ့ကောင်းပါပါဘုံ499ရောက်မင်္ဂလာပါအဲ့ဒီ2ကွင်းတိန်300ပါဗျ2ကွင်းတိန်300နော်6ကဈေးရအတဲ့ပဲโอเคยาเดี๋ยวก็ซิมพี่บาเลยโชว์ซาเกบาอ๋อโกเนี่ยเมลาแล้วဖြစ်ခြင်းလို့လေเนาะโอเคโอเคเจซูบาซีပြီးတဲ့အတွက်เจซูบาเนาะဒါလေးอ่ะပါလေเมียยาล่ะไม่ยาหรอเนาะဒါလေးเมียโอเคโอเคขนาดนี้บาเนาะจนจีไปมั้ย200လေးเมียเป้เป้ส่งไล่เลยนับไปเลยสุกเกบะเยโจ้เลยอ่ะบาเนาะ300ซีပြီးอ่ะเลยไม่ยาอูเด้โอเคขนาดนี้ขนาดนี้ล่ะถ้านี้นี่ပြောบางานนี่บะเราซีมาเลยเนี่ยเอายามล่ะแก่ๆเลยโอ้โหตะกวยโอ150แล้วเนาะตะกวยโอ150อ๋อตะกวยโอ150อ๋อไอ้นี่จี้อ่ะวะตะกวยโอ100จี้ใบเนาะกองๆเหมือนมาเลยเนาะ100จี้ใบกองๆเหมือนมาเลยอนาลีป่าแล้วอนาไม่ชินอ๋อเจ้าก็อนาไม่ชินอ๋ออนาชินไม่ซู哦ဆက်ချက်လုံးဆက်ချက်လုံးနော်အဲ့ဒါရေးပြီးတော့ယူရမှာနော်အလုံးရော့လို့မရအောင်ကိုတောင်းဝင်းဘယ်လောက်စီးမလဲတောင်းဝင်းဘာရလောက်မှာဝေးရဝေးရကွာတွဲထွက်သေးရှိလားဘယ်လောက်ပေးထားလဲ300 ငွေရတယ်နော်โอเคကျေးဇူးပါဒါလေးကြားမယ်နော်တခြားကဲ350နော်အားလုံးကြည့်ပေးမယ်အားလုံးကြည့်ပေးမယ်ကိုအားလုံးတူးချင်းသွားမယ်ဗျာတူးချင်းသွားမယ်နော်ကျွန်တော်တူးချင်းသွားရအောင်ဟုတ်ရထားတယ်ตาเล่ล่ะโคอาล่ะบลูอ่ะแหละไปบลาเลยกูบลาเลยท้องท้องเนี่ยลีนี่บลาขึ้นมาเลยลีนี่ပြောပါกูลีนี่ပြောပါลีนี่บลาขึ้นมาเลยตะท้องนายเอายังมะล่ะกองๆไปมั้ยแก๊กๆบลามาขึ้นมาเลยกูเลยလေမင်္ဂလာပါဘလာမဖြစ်မှလည်းဗျာဒါပထမဆုံးလာပြရလားဟိုဘယ်ပြောမလဲဆိုရင်တော့စီးနိုင်ရင်တော့စီးနိုင်ရင်တော့စီးပါဒီတစ်ခါမတက်လဲနောက်တစ်ခါပေါ့ဆွဲတော့မလျှော့နဲ့တော့ကျွန်တော်လည်းကြောက်ကောင်းလေးတွေကောင်းကောင်းပေးပေးမယ်ဈေးကိုလေနော်ဟုတ်ကဲ့ပါဟုတ်ပြီဟုတ်ပြီဟုတ်ပြီဝေးဟောမှတ်ထားပေးမယ်နော်ဝေးနောက်လည်းရောင်းပေးနိုင်အောင်ဒါလေးကကျွန်တော်တို့ကလက်စွပ်လေးတစ်ကွင်းဆွေဒီလေးတလုံးဆွေဒီရနှစ်ပွင့်ပါတယ်ဗျာနော်နပံလေးက၄ပွင့်ပါတယ်ဗျာနော်ဟာလေးကအညီလေးတွေမရှင်းလို့ရှင်းတော့ဘူးယာကြီးပိုင်းလည်းကြိုက်ပါတယ်နော်အညီလေးတွေရှင်းမတော်ဘူးဗျာပါဗျာ။โอเคအညီလေးတွေမရှင်းဘူးဗျာနော်။ငါရအောင်တော့ကောင်းကောင်းချိန်ပါကျေးဇူးပါ။မရရတော့ဘယ်တတ်နိုင်မှာလဲဗျာ။နောက်ကြောက်ပေါ့နော်။ဒီကြောက်မရရင်နောက်ကြောက်။ဟဲ့လေ။โอเคကျေးဇူးပါ။ဒီပြင်းရစီ။ဒီပြင်းဟိုပြင်းကိုကြီးထရစ်မင်္ဂလာပါကိုကြီးထရစ်
တော့ okay ချိန်သေးပါဦးတငယ်ကြီးအခုကြည့်ပေးမယ်ခွေကျွန်တော်အာယုံနဲ့လောက်လောက်ရအောင်ဆိုတော့ဒါလေးပလောက်လဲရိုးပါရင်လေးပဲဒီနေ့ချက်ရ900အောင်ရပါလားဝေးပါ900အောင်ရအောင်900အောင်ဘယ်လောက်ပေးထားလို့ကြာမလဲ120ဟိုတော့120မမီဦးရဲ့တင်ထားပေးပါတယ်ခွေကျွန်တော်ရှင်မှာဝေပြီးရင်ခွေတို့တင်ထားပေးပါတယ်မဲတော့မစွန်းအောင်တင်ထားပေးပါရနော်အလေးက120တော့မမီဦးနော်120ပေးထားတာကျေးဇူးပါဆယ်ဝိုင်းကောင်းကောင်းကြည့်ရောရအောင်ဘယ်လောက်ပေးထားလို့လဲ20ဩဆယ်ဝိုင်းကောင်းကောင်းကြိုက်တယ်အနာညာညီလေးတွေမရှင်းလို့ဒီလားရှင်းရတော့ရာကြောက်ပဲဒီရောက်ပါလေနော်ပေးကြည့်တယ်ခွေနော်ဟောဒီပါ73ဒရမ9ရှိမယ်71ဒရမ9ရှိတယ်7ဒရမ1ရှိပါတယ်နော်ဟုတ်ကဲ့ကျေးဇူးပါဒီမှာ80အောင်မရအောင်ဆိုတာနော်ဘာလဲဘလောက်လဲ100 100နီနီဘလောက်လဲ200အောင်ရမလား200အောင်นี่เลเช่า80 30 34 15 16 18กว่ากูละกล้วยไปได้ยา18กว่า18กว่าเนี่ยกูละบดีเลีย65ไปท่าเลยเด้อกูเนาะ200เอาไม่เอาล่ะบลามาเลย200เอามา200เอาไม่เอาเตะเลยยอมกูตะเด้งซี้มะล่ะเด้อเด้อเนาะตะเด้งအဲ့ဒီတသိစီပဲနော်ချက်လေးလာတယ်နော်တသိစီပဲချက်ဖို့ပါပဲပေါ့ဘွားလေးကမတန်ဘူးနော်ဒါရီကဘလို့ရလဲဗျဘလောက်လဲကြီးလဲဒီကလေ600ကျော်ကိုပြန်ပေးလိုက်တာနော်ဈေးကွာတော့ငါကြီးအနာမရှိဘူးရအရေးလာတယ်ဘလောက်မှဖြစ်မလဲဘလောက်မှဖြစ်ပါလား500မှာကျေးဇူးဘလောက်ပြောလဲငါကြီးတော့ပြောရတိန်တုံးတော့တိန်တုံးတော့ပြောတယ်တဲ့ဟုတ်ကဲ့မင်္ဂလာပါကိုအနာလေးပါရနော်ဟုတ်ဘလာမဖြစ်ပါလေတထောင်ပေါ်မှာတထောင်မပေါ်လို့တော့ငါကျေးဇူးပါဘာပြောရလဲဘလာလဲဘလာကတိန်တုံးတော့ထားရမလားထားကြိုက်တယ်ထားကြိုက်တယ်ကိုကြီးကဲဘယ်လိုလုပ်ကြမှာဝေးเนาะအကြီးအောင်တဲ့ကိုတွေအကြီးအောင်တဲ့ကိုတွေဘယ်လိုလုပ်ကြမှာလဲเนาะဒီမှာတော့ဒါအကြီးလေးကဒီမှာဒီဘက်ပဲစီးတာဒီဘက်ကအသားပဲဗျအလောင်းအကြီးမှုတ်သွားတာကလားအကြီးကမညီဘူးပယ်ကြီးကလေခေါင်းကပယ်ကြီးတာပါเนาะပယ်ကြီးကကုန်လေးရှိတယ်နည်းနည်းချနာလေးတွေအမြင်နာလေးတွေပါဟောရာကြီးပိုင်းကိုမရအောင်ကြခွေဘယ်လောက်ပါလဲဘယ်လောက်ပါဟိုးဟောပေါ်ပါတယ်ဟောလိုက်တယ်